Cooking method 14 မျိုး deep fry စီမင်းများနဲ့အကျွတ်ကြော်ခြင်းကိုဆိုလိုတာပါ deep fry deep fry roasting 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 ကင်နှက်နှက်ခြင်းကိုပြောချင်တာပါ roasting baking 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 မိဖုတ်ခြင်းကိုဆိုလိုတာပါကိတ်မုတ်ဖြစ်စေပေါင်မုတ်ဖြစ်စေမိဖုတ်ခြင်းကိုဆိုလိုတာပါ barbecue barbecue မိသွေးနဲ့ကင်ခြင်းကိုဆိုလိုတာပါမိသွေးစားလောင်စာကိုလည်းအသုံးပြုပြီးကင်ကြပါတယ် blanching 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 ရေနွေးဖြောခြင်းကိုဆိုလိုတာပါ boiling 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 ရေနဲ့ပြုတ်ခြင်းကိုဆိုလိုတာပါ braising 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 အသားကိုကြော်ပြီးဖြစ်စေကင်ပြီးဖြစ်စေပြတ်နှက်ခြင်းကိုဆိုလိုတာပါကင်နှက်နှက်ခြင်းကြော်နှက်နှက်ခြင်းလို့လည်းအဓိပ္ပာယ်ရပါတယ် grilling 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 ကင်ခြင်းကိုဆိုလိုတာပါကင်တဲ့နေရာမှာအပေါ်မီးနဲ့ဖြစ်စေအောက်မီးနဲ့ဖြစ်စေအပေါ်မီးအောက်မီးနဲ့ဖြစ်စေကင်ခြင်းအလုံးကိုဆိုလိုပါတယ် stir fry stir fry stir fry မွေကြော်ခြင်းကိုပြောချင်တာပါ saute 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 စီတခြင်းကိုဆိုလိုတာပါ wok fry wok fry wok fry တရုတ်ထည်နဲ့ကြော်ခြင်းကိုဆိုလိုတာပါ stir fry လို့လည်းခေါ်လို့ရပါတယ် stewing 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 မီးအေးအေးနဲ့ရေမင်းများထည့်ပြီးနှက်ခြင်းကိုဆိုလိုတာပါပြုတ်နှက်ခြင်းလို့အဓိပ္ပာယ်ရပါတယ် simmering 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 တပတ်စုအနေထားဖြင့်ပြုတ်ခြင်းချက်ခြင်းကိုဆိုလိုတာပါဒီနေ့စနစ်ကမီးအေးအေးထားဖို့လည်းလိုအပ်ပါတယ် steaming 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 ရေနွေးငွေ့ဖြစ်ပေါင်းခြင်းကိုဆိုလိုတာပါဒင်းဆန်းဖြစ်စေကောင်းခြင်းဖြစ်စေပေါင်းခြင်းတွေလည်းကျုံဝင်ပါတယ်ဒီနေ့တော့ဒီလောက်ပါပဲအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ